If you want peace, you have to prepare for the war. စီးရတော့ကျွန်တော်မြင်တာတော့ရင်းမဲ့နေပြီ။နော်ကျွန်တော်တို့တိုက်ဖို့ပဲလိုတယ်။တိုက်တာတိုက်ဒီနေ့မှာပြီးအောင်တိုက်။နော်ပြည်ရင်းစစ်မှာကျွန်တော်တို့စစ်ကတိုက်နေပြီ။ဆိုတော့ကိုကနိုင်အောင်တိုက်ရမယ်စစ်တပ်။တရားရုံးချင်းကိုပြုတ်ကြောက်ကစစ်ကိုတိုက်ကိုတိုက်ရမယ်။နိုင်အောင်တိုက်ရမယ်။အခုမတိုက်ဘူးဆိုရင်တော့ကိုကိုကြီးတို့ရောပေါ့ဟောပြည့်တယ်ဆိုရင်စိတ်မထုတ်လीစစ်တပ်လုပ်နေတာအကြမ်းဖက်တာကြီးကိုရှုံချတယ်ပြထုတ်ပေါ့သက်သက်ရှိရှိလုပ်ပေါ့ဈေးအောင်ပွဲလေးမှာကျွန်တော်200ဘူးလောက်သုံးပြီးတော့တပတ်200ဘူးလောက်သုံးပြီးတော့ဒါမှမဟုတ်လည်းနှစ်ပတ်တစ်ခါ200ဘူးလောက်သုံးပြီးတော့ကျွန်တော်တို့ဒီတိုက်မြစ်ချစ်တယ်ဆိုတာတော့မကောင်းလို့မဟုတ်ပါဘူးဒါပေမဲ့မလုံလောက်ဘူးတကယ်တမ်းကတော့ NUG ဆိုတာဒီလောက်ကြီးဖွဲ့ဖို့မလို့ကျွန်တော်ကဗျာဘယ်လိုပြောမလဲဝါကောင်ဆယ်ပဲเนาะကျွန်တော်တို့ဒီဝါကက်ဘိနက်ပဲခတ်ချင်းချင်းနဲ့ကျွန်တော်တို့အနိုင်တိုက်ဖို့ပဲโอเคဆရာဒေါက်တာဆန်းအောင်ခင်ဗျာအခုဆိုရင်ကျွန်တော်တို့စစ်တပ်အာဏာသိမ်းပြီးနောက်ပေါ့เนาะကျွန်တော်တို့ຫນွေဦးတော်လှန်ရေးကျွန်တော်တို့ဆင်နွှဲနေတာဆိုရင်နှစ်နှစ်ကျော်ကာလကိုရောက်ခဲ့ပြီပေါ့เนาะဆိုတော့ဒီအချိန်တွေမှာဖြစ်နေတဲ့မြမနိုင်ငံရေးပေါ်မှာသုံးသက်ချက်အမျိုးမျိုးပေါ့เนาะကိုယ့်ရဲ့ရှူတောင်းကသုံးသက်ချက်အမျိုးမျိုးတိုက်ပွဲဝင်ရမယ့်ပုံစံကလည်းအမျိုးမျိုးအဖုံဖုံစဉ်းစားကြတာရှိတယ်ပေါ့เนาะအခုဆိုရင်လည်းဒါပြည်တွင်းမှာပြည်တွင်းနိုင်ငံရေးလမ်းကြောင်းနဲ့ပြန်သွားမဲ့အင်အားစုတွေလည်းပြန်ပေါ်လာတော့တွေ့ရတယ်ဆိုတော့ဒီနှစ်နှစ်ကျော်ဒီဆရာနာသိမ်းပြီးຫນွေဦးတော်လိုင်းနဲ့တကွာဗမာပြည်ရဲ့အခင်းချင်းပေါ်မှာဆက်ခြုံငုံသုံးသက်ချက်ကိုအရင်ဆုံးကြောပြပေးစီလိုပါတယ်ဗျကျွန်တော်အမြင်ကနော်ပထမအဦးဆုံးပေါ့နော်ပထမတစ်ချက်ပြောရင်တော့ကျွန်တော်တို့ဒီဒီမိုကရေစီရေးကိုလုပ်တဲ့အခါမှာတန်တမာရေးနောက်နောက်ပြီးတော့စစ်ရေးနိုင်ငံရေးတော့အကုန်လုံးပါနော်အဲ့ဒီအခါမှာတော့တိုးလျှော့တွေကတော့ရှိတာပေါ့အချိန်နေပေးတယ်ဒါပေမဲ့အခုကတော့ပြည်တွင်းစစ်ပဲပြည်ရင်းစစ်ပဲ။တော့ပြည်ရင်းစစ်မှာကျွန်တော်တို့စစ်ကတိုက်နေပြီ။ဆိုတော့ကိုကနိုင်အောင်တိုက်ရမယ်စစ်တပ်။တရားရုံးချင်းကိုပြုတ်ကြောက်ကစစ်ကိုတိုက်ကိုတိုက်ရမယ်။နိုင်အောင်တိုက်ရမယ်။အခုမတိုက်ဘူးဆိုရင်နောက်ကြရင်သိခါလဲကြတာ။နောက်နံပါတ်2ချက်ကတော့ CRB ဖွဲ့တယ်၊ NUG ဖွဲ့တယ်။အဲ့ဒီတဲကော။တော့ကျွန်တော်တို့တကယ်တမ်းကတော့ NUG ဆိုတာဒီလောက်ကြီးဖွဲ့ဖို့မလို့မလို့။တော့ကျွန်တော်တို့မြင်တာကတော့ကြီးကကျွန်တော်ကဗျာဘယ်လိုပြောမလဲဝါကောင်ဆယ်ပဲ။နော်ကျွန်တော်တို့ဒီဝါကက်ဘိနက်ပဲ။အကတိညင်းနဲ့ကျွန်တော်တို့အနိုင်တိုက်ဖို့ပဲ။ဒါပေမဲ့အခုကအများကြီးဟိုဝင်ကြီးဌာနကြီးအများကြီးများသွားတယ်။နော်ကျွန်တော်အဲ့ဒါလည်းထား။နောက်တစ်ခုကကျွန်တော်တို့ Federal ဟိုကျွန်တော်ကမ္ဘာမဲ့ဖိတ်ချင်အောင်ဖွဲ့လို့ရတယ်။ဒါပေမဲ့ဖွဲ့ဖို့ကကျွန်တော်တို့နှောင့်နှေးခဲ့တယ်။ကျွန်တော်တို့တုံးကတော့ကျွန်တော်တို့ SCDCC ဆိုတာ။နော်ကျွန်တော်တို့ဒီလူရည်အခြေခံမူကြ။ကျွန်တော်ရေးပြီးပြီ။ကျွန်တော်အဲ့အချိန်တော့အကုန်သဘောတူတယ်ဗျာ။အကုန်သဘောတူတယ်။အကုန်သဘောတူတယ်။အကုန်လက်မှတ်ထိုးတယ်။တိုင်းရိုက်တော့လကောင်းတော့ဝိုက်ပြီးတော့လကောင်းထိုးတယ်။တော့အဲ့ဒါကိုယာယီလေးကင်ပြီးတော့ကျွန်တော်တို့ဖွင့်လိုက်ရရတယ်။တော့အဲ့ဒီမှာဘကားလေးပြန်ပြီးတော့ရေးတာအခုနှစ်နှစ်ကြာတယ်။ပြန်ပြီးတော့ရေးတာနှစ်နှစ်ကြာ။နောက်ပြီးကျတော့ခုနကစစ်တပ်လည်းပဲကျွန်တော်ဖွင့်တာအခုနှစ်နှစ်ကျော်ပြီ။တရက်ကကျတော့ကျွန်တော်အမြင်ကတော့ local PDF တွေတိုက်နေရတယ်။တော့ဟိုဂျန်နဲ့တိုင်းသားတွေတိုက်နေရတယ်။အဲ NUG လည်းပဲအဲတိုက်မယ်လို့ယုံကြည်ပါတယ်။နော်တိုင်းကြရဆိုဒါပေမဲ့တယောက်တယောက်ကိုတော့ကူဖို့လိုတယ်။နော်ကျွန်တော်တို့ငါးလိုက်အောက်ကိုမဝင်လို့နော်ငါနဲ့ဟိုမှာမဖြစ်လို့နော်ငါဩဇာမခံလို့ဆိုတော့မလုပ်ပါဘူး။ကျွန်တော်တို့တော့လုံးဝလက်မခံနိုင်ဘူး။ဘာဖြစ်ဖြစ်ဘုံရံသူကိုတိုက်တဲ့အခါမှာအကုန်လုံးကမဟာမိတ်ပဲ။အကုန်လုံးကမဟာမိတ်ပဲ။အကုန်လုံးကလက်တွဲရမယ်။ဆိုတော့ဒါကတော့စည်ရေးရပါတော့။စည်ရေးရတော့ကျွန်တော်မြင်လာတော့ရင်းမဲ့နေပြီ။နော်ကျွန်တော်တို့တိုက်ဖို့ပဲလိုတယ်။တိုက်တာတိုက်ဒီနေ့မှပြီးအောင်တိုက်အရေးကြီးတာတော့ကျွန်တော်တို့တိုက်ဖို့ပဲလို့တိုက်ရမယ်။တိုက်ရင်လည်းပဲတိုက်တတ်မယ်ပေါ့ဗျာ။နော်။ဘယ်လိုဒဲကြီးတော့သွားမတိုက်နဲ့ပေါ့။နော်ဒီမော်စီတုံးတို့ပြောတယ်ဟုတ်လား။ဗာကြီးပြောတယ်နားလေကြဖို့လို့ဟိုနားလေဖို့လို့လေ။နော်ရံစစ်ပွဲတရားတိုင်းပေါ့။အောင်ပွဲတရား။နော်ကျွန်တော်တို့ဒီရန်သူလက်နဲ့ကိုလက်နဲ့အဲ့လိုတိုက်ရမှာ။နော်ကျွန်တော်တို့ပြောဘူးတယ်ဟုတ်လား။ဘယ်လိုဟိုအုတ်ထိုက်ဘရန်ဆိုင်။နော်သူတို့ပထမအဦးဆုံးကျွန်တော်တို့ KIA ကိုစောက်ဖွဲ့လာလား။ရဲစခန်းကိုဝင်စီးပြီးတော့ဒူးလေးတွေပဲအကုန်လုံးပြစ်ခတ်ပြီးတော့ဝင်စီးပြီးတော့တနက်5လက်လာ။အဲ့အရာနေစတာပဲဆိုတော့ကျွန်တော်တို့ဘာမှနဲ့နဲ့တော့လို့ခုတော့လွဲလို့ကျွန်တော်မြင်နေဒါစီရင်နေပတ်သက်ပြီးတော့เนาะနောက်တစ်ချက်ကတော့ကျွန်တော်တို့တန်တမာရေးเนาะတန်တမာရေးရပြောမယ်ဆိုရင်ကျွန်တော်တို့ခုအချိန်เนี่ยအင်မတန်ကောင်းတဲ့အချိန်အင်မတန်ကိုကောင်းတဲ့အချိန်เนาะကျွန်တော်တို့ကဘာကြီးရဲ့ကျွန်တော်တို့ဒီဟိုဗဟုအချက်မှာဝါရှင်တန်ပဲဒါကျွန်တော်တို့သိလို့ကျွန်တော်တို့ NCGV တော့ဆိုရင်ဝါရှင်တန်မှာကျွန်တော်တို့ရောက်ရချင်းရုံးဖွင့်လာနော်နောက်တစ်ခုတစ်ဖက်ကပြန်ကြည့်ရင်ကကြရုရှားနော်ယူကရိန်းမှာစတိုက်တယ်တိုက်တဲ့အခါကျတော့အကုန်လုံးကနော်ယူကရိန်းခေါင်းဆောင်ကျွန်တော်ဒီမှာလည်းပဲအကုန်လုံးကိုကျွန်တော်အလေးထားစေချင်တယ်ယူကရိန်းခေါင်းဆောင်ကပါလဲဆိုရတော့
သူ့ကိုလင်းမြန်လုပ်ပေးတယ်မင်းပြန်ပြေးတော့တော့မင်းတို့ဘလို့မှနိုင်မှာမဟုတ်ဆိုတော့သူမပြေးဘူးငါ့ကိုလင်းမြန်မပေးနဲ့ချီစမ်းပဲပေးဆိုပြီးခံချအဲ့ခံချတဲ့ယူကရိန်းကောင်းဆောင်ကြောင့်ကဘာကြီးတစ်ခုလုံးကပြောင်းလဲသွားတယ်ကဘာကြီးတစ်ခုလုံးပြောင်းလာကျဆိုလိုတာတော့လူတယောက်ကဆုံးဖြတ်ချက်เนาะယက်တီချက်တတ်တိရှိမှုကတစ်ကဘာလုံးကိုပြောင်းသွားတော့ကျွန်တော်တို့ဗမာပြည်မှာလည်းအဲ့ဗမာပြည်ကခေါင်းဆောင်နေသင်္ကန်းသင်္ကန်းဆောင်ယူဖို့လိုတယ်လို့ထင်တယ်2022အခု2023မှာခင်းကျင်းတအားပြောင်းသွားတယ်အဲ့ဒါဗမာအဲ့ကကျွန်တော်တို့အကောင့်ထဲပေါ်လာတယ် NCA လာဟုတ်လားအဲ့မှာကျွန်တော်တို့ကြားလာတယ်ကြားလာကဒါကဒီ Biden ဆိုရရဲ့ဒီဘယ်လိုပြောမလဲဗမာအရေးကိုထောက်ခံမှုကိုပေါ်လွှင့်စေတယ်အဲ့ဒီပြင်ကိုနောက်တပ်ပို့ဆိုတာက UN Security Council ရဲ့ဆုံးဖြတ်ချက်เนาะအဲ့ဒါကျွန်တော်တို့တသက်မရဘူးကျွန်တော်90တွေကကျွန်တော်တို့လုံလာတာမရဘူးဒါမျိုးဒါကိုအရင်တော့ဆိုရင်ဟိုရုရှားနဲ့တရုတ်နဲ့ပယ်ချနေရအခုပယ်မချရဲတော့ပယ်မချရဲတော့ဆိုတာသူတို့နောက်ကမှလည်းဆွေးနွေးတာရှိမယ်နောက်ပြသူတို့ရဲ့အခြေအနေတွေကဂျိုင်လာတာလည်းရှိမယ်ဆိုတော့ကျွန်တော်တို့ပြောမှဆိုရင်ဘလို့ပဲပြောပြောဗမာအေးကတော့ကျွန်တော်တို့ကြိုက်တဲ့ပုံစံရလာဆိုတော့ကျွန်တော်မြင်တာကတော့တန်သမာရေးကလုံးဝပြောင်းလဲနေပါတယ်ဆိုတော့ခြုံပြောရရင်တော့ကျွန်တော်တို့တန်သမာရေးအရာအင်မတန်အားကောင်းပါတယ်ကျွန်တော်တို့ဘက်ကအေးဒါမှမဟုတ်ကျွန်တော်တို့လုံးတက်ဖို့တော့လိုတယ်လုံးတက်ဖို့တော့လိုတယ်ဆိုတော့ဒီတိုင်းပဲကျွန်တော်တို့မြင်တယ်နောက်တစ်ခုကတော့ကျွန်တော်ရွေးကောက်ပွဲရွေးကောက်ပွဲဆိုတာအလကားပဲအလကားပဲရွေးကောက်ပွဲဆိုတာကျွန်တော်တို့ဒီဘယ်လိုပြောမလဲသူတို့ထွက်ပေါက်ရှာတယ်ထွက်ပေါက်ရှာတယ်ဆိုတော့ဒါကိုကျွန်တော်တို့သွားပြီးတော့စိတ်ဝင်စားဖို့မလိုเนาะကျွန်တော်မြင်တာကအခုအချိန်ကတော့စည်ရေးပဲစည်ရေးနဲ့သံသမာန်ကြီးဖိလောက်ရမယ်စစ်ပွဲစစ်ပွဲတိုင်းမှာအဖြေကနှစ်ခုပဲတစ်ခုကသူသေးကိုသေးသူပြုတ်ကိုပြုတ်အဲ့ဒါချက်အဲ့တော့ကျွန်တော်မြင်တာကတော့အခုလောလောဆယ်ဘယ်လိုပဲပြောပြောเนาะကျွန်တော်တို့ဆွေးနွေးခြင်းနဲ့ဆိုတော့နားဖဆွေးနွေးအောင်မဟုတ်နားဖဆိုတာစစ်တပ်ကဆွေးနွေးအောင်မဟုတ်သူတွေကမဟုတ်တဲ့အတွက်အဲ့ဒီလမ်းကတော့ပိတ်နေတယ်နံပါတ်1ပါတော့အဲ့တော့သူတွေကိုသေးကျွန်တော်တို့အပြုတ်တိုက်ဖို့ပဲရှိရအပြုတ်တိုက်လို့เนาะတကယ်လို့သူတို့ပြုတ်ခံနေပြီဆိုလို့ရှိရင်သူစည်ရေးရမနိုင်တော့ဘူးဆိုတာသူသိရင်သူဆွေးနွေးလိမ့်မယ်နှစ်လမ်းပဲရှိတယ်သူထွက်ပြေးရင်ပြေးလိမ့်မယ်ထွက်ပြေးပြီးတော့ကျန်တဲ့ကောင်ကဆွေးနွေးလိမ့်မယ်ဒါမှမဟုတ်ရင်သူကိုယ်တိုင်ဆွေးနွေးလိမ့်မယ်ပြီးရင်ထွက်ပြေးမယ်အဲ့ဒီအဲ့ဒီနှစ်လမ်းပဲရှိပါတယ်ဟုတ်ဟုတ်ကကျဲ့ေဆးဇရူးာတင်ပါတယ်ဟုတ်ကဲ့ဆရာအဲ့ဟုတ်ပြီဆက်တော့အဲ့တော့ဆရာခုနပြောသလိုဆရာစီရေးရအပြုတ်တိုက်ဖို့ပဲရှိတယ်တခြားနည်းလမ်းတွေကုန်ပိတ်သွားပြီပေါ့နော်ဆိုတော့လက်ရှိမှာຫນွေဥဒေါ်လာကြီးစခဲ့တာ2 နှစ်ကျော်လာပြီနောက်ဒီလေးလဲခေါ်ထားပြီပေါ့နော်ဆိုတော့လက်ရှိအခြေအနေမှာအခုဝေဖန်သူတွေပြောတာတမျိုးတရွာတော့မသိနိုင်ဘူးနောက်ထောက်ဖို့အင်အားကိုကြည့်မယ်ဆိုလဲဒါဟိုစစ်ကောင်စီကိုရှင်လောက်တဲ့ကျွန်တော်တို့ကဟိုရုပ်ဝတ္ထုပိုင်းရမရှိဘူးပေါ့နော်ဆိုတော့အခါမှာဆရာတိုက်ပြီးတော့ပေါ့နော်ဒီလက်နက်ကင်တော်လိုင်းเนี่ยတကယ်သူတို့ဖိအားပေးခုနထွက်ပြေးတဲ့အစီကိုဆရာတို့လုံနိုင်မလို့ဆရာယုံကြည်လားမျှော်လင့်လားလက်ရှိအခြေအနေပေါ်မှာဆရာဘယ်လိုမြင်လဲကျွန်တော်ယုံကြည်တယ်ကျွန်တော်တကယ်ယုံကြည်တယ်ပြည်သူတွေကဆရာနွားပေါင်ကျွဲပေါင်ရေပေါင်အိမ်ပေါင်မျိုးကိုတိုက်နေရဒါအဲ့လိုဆုံးဖြတ်ချက်မျိုးနဲ့တိုက်တဲ့စစ်ပွဲမရှိဘူးဆရာဂျပန်ခေတ်ကတော့မရှိဘူးเนาะကျွန်တော်တို့ဟိုဟလာနောက်ပြီးတော့ကျွန်တော်တို့ဘက်ကအခုဆရာကြည့်မှဆိုရှင်ဟိုတိုက်ပွဲဖြစ်တဲ့နေရာကြီးများလာပြီများလာပြီဟောမပြောပြန့်နှံ့နေပြီဗျာပြန့်နှံ့နေမကဘူးเนาะကျွန်တော်တို့အရင်တော့မဖြစ်ဘူးလားဟာဖြစ်ပါတယ်ဥမာဗျာဟိုတနေ့ကဒီမိုးဆိုလားဟလာအဲ့မှာဆရာတိုင်းရင်တိုင်းရင်လုံးပြုတ်လားဆရာတိုင်းရင်တိုင်းရင်လုံးပြုတ်လားဆရာဘယ်နှခါကြားဦးလဲဆရာရှာရှာပါပါတိုင်းရင်တိုင်းရင်လုံးပြုတ်ထွက်သွားလားမဆိုရင်တော့ထားပါတော့ဗျာเนาะကျွန်တော်တို့ KIO တို့ KNU တို့အလုံးအများကြီးရဲ့လူနဲ့တိုက်လို့ပြုတ်တယ်ဆိုထားပါအခုက KPDF နဲ့တိုက်တာเนาะတိုက်ရင်နဲ့ကျွန်တော်တို့ပြုတ်တော့ထွက်သွားတယ်ဆိုတော့လက်နဲ့ဒီအများကြီးပဲဆိုတော့ကျွန်တော်မြင်တာကเนาะကျွန်တော်တို့ကကွဲသွားဖို့လိုတယ်ကွဲသွားနိုင်တယ်ဟာငါတို့တွေအသေးခံရတာဒါမတန်ဘူးငါတို့တော့ပြန်ချမယ်ဆိုပြီးချလာတယ်တတ်တွင်းပုံစံမျိုးတွေဖြစ်လာတယ်ဖြစ်လာတယ်ဆိုပွဲပြီးမှာပဲအဲ့ကြရင်ဆရာကျွန်တော်တို့တောင်ဘယ်လိုပြောမလဲတအားကြီးတိုက်ဖို့တောင်မပြောတို့ချင်းချင်းဟိုဖြစ်မှာပုံကန်ရမယ်ဆိုလို့ရှိရင်ဖြစ်ကွဲသွားမယ်ဒါမှမဟုတ်ရင်လည်းပဲစစ်တပ်တွေမှာအာဏာသိမ်းတာဖြစ်လာတယ်တို့ကြတော့မခံမရနိုင်တဲ့လူအာဏာသိမ်းတာဖြစ်လာတယ်သူတို့မှာဆရာတပ်သားအသစ်ဆိုတာဟိုကြရင်လုံးမဲ့လူဘူးမရှိနော်တို့ကြံဖန်ပြီးလုံနေရဆိုတော့လူရင်အားအဓိကပဲစစ်တပ်မှာเนาะအဲ့လူရင်အားကသူကရော့ရော့လာတယ်ဒါပေမဲ့ကျွန်တော်တို့ခုနကပြောတဲ့စိတ်အားနဲ့ဝင်အားပေါ့နော်အဲ့ဒါတော့သူတို့ကနိုင်နေသေးတယ်ဘယ်လောက်ထိနိုင်မလဲတော့ကျွန်တော်တို့ပြောတတ်ဘူးဒါပေမဲ့သူ့လည်းပဲငွေငင်အားလည်းပဲဒီလောက်မတောင့်တင်းပါဘူးကျွန်တော်မြင်တာကတော့ကျွန်တော်တို့ဟိုကြည့်လိုက်ရင်ဆိုရင် EAO တွေရဲ့လက်နက်တွေကတော့သူ့လက်နက်တွေအများကြီးကောင်းလာတယ်တွေ့ရှိတယ်ဆိုတော့ခြုံပြောရင်တော့ကျွန်တော်တို့မြင်တာကတော့နိုင်ငံရေးအရာကျွန်တော်တို့ဖြည့်ရှင်းဖို့ကတော့လမ်းဖွင့်ထားဖို့လိုတယ်ဒါပေမဲ့စီးရေးအရာအနိုင်တိုက်ဖို့လိုတယ်တန်တမန်ရေးအရာကျွန်တော်တို့ဒီစစ်တပ်ကိုကျွန်တော်တို့ဂျောင်ပိတ်ဖို့လိုတယ်ပိတ်ဆို့ဖို့လိုတယ်ကျေးဟုဇတ်ူကးဲ့ပဆါရာ
ဟုတ်ပြီအဲ့တော့ဆရာအနေနဲ့လုံးဝယုံကြည်တယ်ဆရာတို့ဟိုနောက်ဆုတ်သွားအောင်စစ်ကောင်စီနောက်ဆုတ်သွားအောင်တိုက်ထုတ်နိုင်မယ်ပေါ့နော်ဒီပဲတစ်ချိန်ထဲမှာပဲစစ်ကောင်စီဘက်ကလည်းပြိုကျလာနိုင်တယ်ပေါ့နော်ဒါပေမဲ့လက်ရှိအနေအထားမှာဒီအကြမ်းမဖက်လှုပ်ရှားမှုအနေနဲ့ပြည်တွင်းမှာဒီစစ်ကောင်စီကအခုသူတို့သွားနေတဲ့ roadmap တိုင်းနောက်ဆုံးအဆင့်မှာသူတို့ရွေးကောက်ပွဲကိုလုပ်ပေးမယ်ပေါ့နော်ရတဲ့ပါတီကိုနိုင်ရပါတီကိုအာဏာလွှဲပေးမယ်ငွေ2008အောက်မှာပြန်သွားမယ်အခင်းကျင်းတိုင်းသွားနေတဲ့ပုံမှာဟိုအခုဆိုရင်ပါတီ50ကျော်ကပြန်ပြီးမှတ်ပုံတင်ပြီးတော့အဲ့အခင်းကျင်းကိုသွားမယ့်အနေအထားမျိုးရှိနေတယ်ဆိုတော့အဲ့ဒီအတွင်းမှာပါတီတွေပြန်ပြီးတော့ဗမာနိုင်ငံရေးကိုသူတို့ပြန်ပြီးတော့တိုးတက်ကောင်းမွန်စူးစမ်းနေတဲ့ပါတီတွေပေါ်ရောဆရာဘယ်လိုမျိုးသုံးသပ်ချက်ပေးခြင်းလဲရရပြည်သူ့ဆန္ဒကသဘောပေါက်ဖို့လိုတယ်အဲ့ဒါလိုက်နာဖို့လိုတယ်ဆရာ။နော်ဂျပန်ခေတ်တုန်းကဆရာ။ကျွန်တော်တို့ဂျပန်ခန့်နဲ့အစိုးရအဖွဲ့ရှိတာပဲ။အဲ့အစိုးရအဖွဲ့မှာလည်းအစိုးရဝန်ကြီးယူပြီးတော့ယူနေတဲ့ကောင်တွေရှိတာပဲ။ဝန်ကြီးမျိုးပဲနဲ့အဲ့ဒါတကယ်ဟုတ်လားပြည်သူ့ဆန္ဒသဘောထားကိုအမှန်ကိုသိပြီးတော့ကျွန်တော်တော်လှန်ရေးဘက်ကပါတဲ့လူတွေလည်းရှိတာပဲ။ဆိုတော့ရတော့ဂျပန်ကိုဘယ်သူမှမထောက်ကောင်။ပြည်သူ့ကမကူညီကြဘူး။အခုလည်းပဲဒီတိုင်းပဲစစ်တပ်ဘယ်သူမှကျွန်တော်တို့သူ့အောက်မှာမနေခြင်းကျွန်တော်မြင်တာကတော့နိုင်ငံရေးနည်းအဖြေရှာတယ်ဆိုတာရွေးကောက်ပွဲဝင်မှဒါဖြစ်တဲ့နေရွေးကောက်ပွဲဝင်မှဖြစ်မှာတော့မထင်နဲ့ကျွန်တော်ခုနပြောပြီးပြီလေနော်နဲ political settlement မရှိဘူးဆိုတော့လူတွေကသဘောပေါက်လို့လူ political settlement ကိုနားဖလုံးလားမလုံးဘဲနဲ့ဘာဖြစ်လို့ဘာဖြစ်လဲဒေါအောင်ဆန်းစုကြီးကိုပြစ်ပယ်ထားလို့ဘယ်လိုလုပ်ရမလဲနော်အဲ့ဒါကြီးနော်နောက်ပြီးတော့ဒီဘက်မှာရှိတဲ့နော်ကျွန်တော်တို့အကြမ်းဖက်မှုတွေအကြမ်းဖက်မှုတွေကိုခင်ဗျာလည်းဒီမရှုံ့ချပဲနဲ့ပြနော်ကိုကိုကြီးတို့ရောပေါ့ဟိုဘာဖြစ်လဲဆိုရင်စိတ်မထုတ်လေစစ်တပ်လုပ်နေတာအကြမ်းဖက်တာကြီးကိုရှုံ့ချတယ်ပြထုတ်ပေါ့သက်သက်ရှိရှိလုပ်ပေါ့ဒါဒါမဲ့ဒီရွေးကောက်ပွဲဝင်ဖို့ရွယ်တစ်ခုတော့မစဉ်းစားနဲ့နောက်ပြီးတော့နိုင်ငံရေးကိုနိုင်ငံရေးနည်းနဲ့ဖြည့်ရှင်းမယ်ပြီးတော့မစဉ်းစားနဲ့နိုင်စငိံတ်ရေးဆိုတာနိုင်ငံရေးအရာဖြည့်ရှင်းလို့မရတဲ့အဆုံးမှာကျွန်တော်ကန်ရတယ်တလားပဲဘယ်သူမှမကန်ခြင်းကျွန်တော်လည်းမကန်ခြင်းအဲဒါမဲ့ if you want peace နော် you have to prepare for the war နော်ငြင်းငြင်းလို့ခြင်းစစ်ကိုပြင်ရမယ်စစ်ကိုတိုက်ဖို့ ready ဖြစ်ရမယ်စစ်ကိုမတိုက်ဘဲနဲ့ကတော့ကျွန်တော်ငြင်းငြင်းမလို့ရတယ်ငြင်းငြင်းအဲ့ငြင်းငြင်းရဘယ်လိုပြောမလဲကို့ကိုဘယ်လိုပြောမလဲဗျာဘယ်လိုပြောကျွန်ကျွန်အနေနဲ့ထားတဲ့နိုင်ငံဟိုပဲဖြစ်မှာပဲဒီငြင်းငြင်းပဲဖြစ်မှာပဲဒီအဲ့ငြင်းငြင်းမျိုးတော့ကျွန်တော်မလို့ခြင်းအဲ့နိုင်ငံမျိုးလည်းကျွန်တော်မလို့ခြင်းကျွန်တော်လို့ခြင်းတာကပြည်သူတွေနော်ကျွန်တော်လွတ်လွတ်လပ်လပ်နဲ့နော်ဒီမိုကရေစီရေလူ့ခွင့်ရေးကိုအပြည့်အဝရှိတဲ့နိုင်ငံမျိုးပဲလို့ခြင်းတယ်ကျွန်တော်တို့260တော်တော့ပြီနော်စစ်တပ်ကစစ်တပ်တန်းရောက်ကိုကျွန်တော်သွားတင်ကျွန်တော်ဒီမှာတခါပြောပါမယ်ကျွန်တော်အဖေကဒုက္ခမူကြီးနော်ဘုံမူကြီးကျွန်တော်တို့တိုင်းရည်သူဥက္ကဋ္ဌအရာကြီးအဲ့မှာလောက်ခဲ့တယ်နောက်ဆုံးနော်ကျွန်တော်တို့ဒုက္ခမူကြီးပါထေးဆိုတာဒါကျွန်တော်အဖေနော်ကျွန်တော်အကူကလည်းထောက်လန်းကြီးကဘုံမူတင်ပေါင်ထေးဆိုတာနော်ထောက်လန်းကြီးကနော်ကျွန်တော်မနေ့ဘလောက်ရောက်တော့ကျွန်တော်တို့တော့မှာတန်လျာဖြစ်ရနော်ကျွန်တော်တို့ဆိုတော့ကကြတော့ဒါကျွန်တော်ပြောမှဆိုရင်နော်စစ်တပ်ထဲမှာနေလာတဲ့ကောဒါပေမဲ့ကျွန်တော်မြင်တာကအဲ့ဒါပဲညနော်အဲ့ဒါပဲဘယ်လိုလက်မခံနိုင်ဘူးနော်စစ်တပ်ဆဲဘက်ကကျွန်တော်တို့တိုင်းပြည်တွေမလို့လားလို့တဲ့ဒါပေမဲ့သူ့နေရာနဲ့သူပဲလူကတော့ဝါလို့မရဘူးကျေသူကတော့ကျွန်တော်တို့နှိမ့်ဆက်လို့မရဘူးလက်မခံနိုင်ဘူးသူမြန်မာနိုင်ငံရေးကိုစဉ်းစားတဲ့အခါမှာကျွန်တော်တို့ကဒီ EU တွေလည်းရှိနေတာ哦 EU တွေကလည်းအခမ်းအနားသူတို့ရဲ့ဒဏ်ထုတ်ကြီးများမှုအတွက်တိုက်ပွဲဝင်နေကြတာဆိုတော့အခုလက်ရှိမှာ EU စစ်ပွဲကတော့ဒါစစ်ကောင်စီနဲ့ငြိမ်းချမ်းရေးဆွေးနွေးမှုတွေဆက်လက်လှုပ်ဆောင်နေတယ်ပေါ့နော်တိုင်းပြည်နာကတ်အတွက်ကိုဆိုတော့ဟိုသူတို့ကလည်းခုနကပြီးခဲ့တဲ့မကြာသေးခင်ကဆိုတာတရုတ်ကပါဂျာဝင်ဆင်းဆက်ပြီးတော့ဒါစစ်ကောင်စီနဲ့ကြားမှာညှိပေးနေတာတွေ့ရတယ်ဆိုတော့အဲ့ဒီလိုမျိုးစစ်ကောင်စီနဲ့စကားပြောပြီးတော့ငြင်းငြင်းအတွက်သွားနေတဲ့ဒီ EU တွေပေါ်ပေါ့ဆရာဘယ်လိုမြင်လဲသူတို့ရဲ့သွားနေတဲ့လမ်းကြောင်းပေါ်မှာဆရာလည်းမနေ့ဘလောက်မှနေခဲ့တာပဲဆိုတဲ့အခါကျတော့เนาะကျွန်တော်တို့နိုင်အိမ်နီးနားချင်းနိုင်ငံတွေကိုကျွန်တော်က base ယူရတာ哦 base ယူရတော့အိမ်နီးနားချင်းနိုင်ငံတွေရဲ့ pressure တွေကရှိတာပဲ pressure တွေကရှိတာပဲဆိုတာကကျွန်တော်တို့ငယ်ငယ်တော့ညာခင်ဗျားလည်းသိပါတယ်မနေ့ဘလောက်တော့เนาะကျွန်တော်တို့မုံပြစ်စ်ပါလိเนาะထိုင်းရ pressure ပေးရင်ဆရာစစ်ဆရာလို့ရတာပဲ KIU ဘုံကြောင့်ထိုင်းရ pressure ပါလာပဲဆရာเนาะ KIU ဒီတိုင်းပဲကျွန်တော်တို့စစ်ဆရာလို့ကြတယ်เนาะအခုလည်းပဲကျွန်တော်တို့ဝါတို့ဝါတို့ဒီပုံကိုယ်တွေပေါ်မှာเนาะကျွန်တော်တို့တရုတ်ကဩဇာရှိတယ်ဆိုတဲ့အခါကျတော့အဲ့ဒါကိုတော့ကျွန်တော်တို့သွားရမှာပဲအမေရိကန်ကကျွန်တော်တို့ခုဝင်လာပြီနောက်ဝင်လာပြီဆိုအမေရိကန်ဩဇာလည်းပဲရှိလာဆိုတော့သူသိတယ်ဆိုတဲ့အခါကျသူကောင်တာလောက်တာပဲဒါပဲဒါကတော့ကျွန်တော်တို့ရှိမှာပဲကျွန်တော်တို့ရှိမှာပဲမအိမ်နာချင်းနိုင်ငံတွေဖြစ်တဲ့အတွက်ကျွန်တော်တို့ဘယ်လိုသွားကြမလဲဆိုတော့ကျွန်တော်တို့ကျွန်တော်ပြင်ရမှာပဲဆိုတော့ကျွန်တော်ဒီတိုင်းသားအဖွဲ့အစည်းတွေကလည်းပဲသူတို့ရက်ဒီရေးအတွက်ကတော့တရုတ်ပေါ်မှာမိခိုးရတာအများကြီးပါတယ်ဆိုတော့အခါကျတော့သူတရုတ်ကနေပြီးတော့ကျွန်တော်တို့တောင်းဆိုရင်သူတို့လုပ်ပေးရမှာရှိမယ်ဆိုတော့ဒါတွေကိုကျွန်တော်တို့ဘုံမပြည်သူတွေကတော့နားလည်ဖို့လိုတယ်โอเคကျွန်တော်ပြောနေတာကတော့ဒါတိုင်းသား
လက်နက်ကိုင်တွေနဲ့ဒါစစ်ကောင်စီဆွေးနွေးနေတဲ့အပိုင်းပေါ့နော်အဲ့တော့ဆရာအနေနဲ့ကလုံးဝဒီလက်နက်ကိုင်တော်လှန်ရေးကနေပြီးအောင်မွေးရအောင်မဟုတ်ချမသွေစူးစမ်းမဲ့အပိုင်းပေါ့နော်ခုနလည်းကျွန်တော်မေးရတဲ့ပါပါတယ်ထောက်ပို့အနေနဲ့ရန်မုံဝင်နေတဲ့ကမရှင်သာအောင်ဖြစ်နေတဲ့အခါမှာအခုနိုင်ငံတကာကနေဝိုင်းထောက်ပို့ကြတယ်ဟိုထောက်ပံ့ကြတယ်ပေါ့နော်တခါမှမကြုံဘူးလောက်ငွေအမြောက်များဆိုတော့အလှူငွေတွေပေါ့ပြောရမှာဆိုရင်ဒီလိုအလှူငွေထက်ဝင်မှုเนี่ยဆရာဒီစစ်တပ်တက်ကိုပြူအောင်တိုက်နိုင်မဲ့အနေအထားမျိုးဆရာခုနနိုင်ငံကြားအကူအညီမရှိဘဲနဲ့လက်တွေ့မှာဖြစ်နိုင်မှာမလားအဲ့ဒါလေးနောက်ဆုံးသုံးသပ်ပေးပါဟုတ်တယ်ဆရာရဲ့ကျွန်တော်မြင်လာတော့ဟိုပါဗျာအဲ့ process ကကျယ်လဲကျယ်ပြန့်တယ် complicated လဲဖြစ်တော့ခင်ဗျားတို့လူတဲ့လူကရောတကယ်လက်နဲ့ဝဲရလားတကယ်ရောသုံးရလားအဲနောက်ပြီးကျတော့လက်နဲ့ကိုဝဲပြီးတော့အလှကြည့်နေလားနော်လက်နဲ့ကိုကျွန်တော်တကယ်တိုက်တဲ့လူတွေရောပေးသလားကိုကရောတိုက်သလားအဲ့ဒါတွေက question နေတကယ်ရောရောက်သလားဂျာနေပြီးတော့ပဲစားနေသလားနော်အဲ့ဒါတွေကတော့ကျွန်တော်တို့ရှင်းရမယ်နောက်ပြီးတော့နိုင်ငံခြားလူတွေလည်းပဲကျွန်တော်မြင်တာကျွန်တော်ဒေါ်လာ4000ထူခဲ့ပါတယ်ဒေါ်လာ4000ထူခဲ့ပြီလို့ဘယ်နှယောက်ရှိလဲတော့ကျွန်တော်ဒါဟိုမှာကျွန်တော်အော်စီကနေမထွက်ခင်မှာကျွန်တော်ဒေါ်လာ4000ထူခဲ့ဒါကျွန်တော်ဟိုမှာ nest လုပ်နေတာကျွန်တော်2900မှာကျွန်တော်ဟိုအခြေချလာတော့ကြတော့ကျွန်တော်2900မတိုင်ခင်အခြေချရတယ်အများကြီးပဲ90တွေအခြေချလာဒီလိုတွေဘာလုပ်နေလဲသူ့ရောက်ဟောတို့ရင်ကျကျွန်တော်ပင်စင်ရောင်းစားဟောရောင်းပြောသူ့ဟောကားရောင်းပြသူ့အိမ်ရောင်းပြသူ့ကျွန်တော်နိုင်ငံခြားမှာကျွန်တော်တို့ mortgage နဲ့နေလို့ရပါတယ်အိမ်ငှားနေလို့ရပါတယ်လုပ်ကြပါကိုတိုင်းမျိုးချစ်တယ်ဆိုလို့ရှိရင်အကုန်လုံးလုပ်ကြအဲဒီဟိုနဲ့ဘယ်လိုပြောလဲဈေးအောင်ပွဲလေးမှာကျွန်တော်200ဘူးလောက်သုံးပြီးတော့တပတ်200ဘူးလောက်သုံးပြီးတော့ဒါမှမဟုတ်လည်းနှစ်ပတ်တကယ200ဘူးလောက်သုံးပြီးတော့ကျွန်တော်တို့ဒီတိုင်းမျိုးချစ်တယ်ဆိုတာတော့မကောင်းလို့မဟုတ်ပါဘူးဒါပေမဲ့မလုံလောက်ဘူးမလုံလောက်ဘူးကျွန်တော်တို့ဒီအသက်သွေးချွေးတိုက်နေတဲ့လူကျွန်တော်ဟိုကျန်တာတော့မပြောဘူးညာတော့ကျွန်တော်တို့တိုင်းပြည်လူမျိုးဖို့ကလူတိုင်းတောင်းချင်တယ်အကုန်လာတိုက်ဖို့လိုတယ်လာမဲဆောက်လာခဲ့အကုန်တိုက်ထဲဝင်ပြီကျွန်တော်လည်းတိုက်မယ်တိုက်ရမှာတိုက်ဖို့လိုတယ်အကုန်တိုက်ရမှာခင်ဗျားလည်းတိုက်ရမှာအကုန်လာလိုက်သနတ်တက်လက်လုံးဝဲကိုသနတ်ဝကိုဝဲကိုယူနီဖောင်းဝကိုဝဲတိုက်အဲ့လိုမတိုက်နိုင်ရင်လည်းပဲကျွန်တော်တိုက်နိုင်တဲ့လူကိုပေးအဲ့ဒါကတော့ကျွန်တော်တို့ဟိုပဲအနေဆုံးအဆင့်ပဲအဲ့ဒါမှမလုပ်ဘူးဆိုရင်ကတော့တိုင်းပြည်ချစ်တယ်ဆိုတာပြောရတာခက်တယ်ပြောရတာခက်တယ်ကျွန်တော်နောက်တစ်ခုကလည်းပြောပြီငွေဟိုဒေါ်လာ9000တော့ကြာမယ်ဒေါ်လာ9000လောက်ကိုပုံမပေးမဲ့နဲ့ဟလာကျွန်တော်တို့ဒီတစ်လခုနလို့200လောက်200လောက်ပေးပြီးတော့ဈေးဝယ်ပြီးတော့ကိုစားရင်လည်းစားပြီးတော့ငါတို့လုပ်တာဖိတ်တဖြစ်မဖြစ်ဘူးတော့ကြတော့အဲ့လိုတော့ဝိုင်းတော့လုပ်ဖို့တော့လုံးမယ်နော်ဒါမှမဟုတ်ရင်ကတော့ကျွန်တော်တစ်ခါကြောက်တော့ရှက်တယ်ဗျာဘာမှဖြစ်ရဘာမှဖြစ်ရတော့ကျွန်တော်တို့88တွေကကျွန်တော်လုပ်လာကြလာလုပ်ခဲ့တာလည်းပဲကျွန်တော်တို့အရာမမြောက်ဘူးဗျာအခုလည်းပဲအရာမမြောက်ဘူးနောက်ဆုံးပြောချင်တာကျွန်တော်တို့မှားခဲ့တယ်မှားခဲ့တယ်ဆိုတော့ကျွန်တော်တို့လည်းမမှားတော့မှားပါဒါပေမဲ့မှားတယ်လို့လည်းပြောလို့ရအဲ့ဒါတော့ဘာလဲဆိုတော့ဒေါ်စုပေါ်မှာပုံထားတာဒေါ်စုပေါ်မှာပုံထားတာမမှပေါ်မပုံထားတယ်မပုံထားတယ်နော်အန်တီစုအန်တီစုအမေစုအမေစုနဲ့ဆိုပြီးတော့ကျွန်တော်ပုံထားတာမပုံတယ်ကျွန်တော်တို့ကိုယ်တိုင်ထဲထဲဝင်ဝင်နဲ့နော်ကျွန်တော်တို့ဒီအဲဟိုကျွန်တော်တို့ဒီတိုင်းပြည်ကြီးကိုဝင်လို့တဲ့ဒေါ်စုကလည်းပြောပါတယ်သူလည်းငါ့ကိုအာမကူနဲ့နင်တို့ဟိုကလည်းအကုန်လုံးတောင်းရှိတယ်ဆိုတော့အဲ့ဒါအခုလက်တွေ့ပဲနော်ဒေါ်စုအာနာရဲတိန်လိုက်ကောအခုအာဖြစ်တယ်ကျွန်တော်တို့ကိုယ်ကားလေးဖြစ်တယ်ကျွန်တော်တို့ဒီတစ်ခေါက်နော်စစ်တပ်အာနာပြပြုတ်သွားရင်အကုန်လုံးပြန်လာပြီးတော့လုကြပါတိုင်းပြည်ကောင်းအောင်လုကြမလုရင်တော့ကျွန်တော်တို့ကြောင်းပါပဲကြားတဲ့အခါကျမှကျွန်တော်တို့တယောက်တယောက်ဖြစ်တင်နေလို့မကောင်းကျွန်တော်တို့ပြောပါတယ်ဘလူးလေအိုင်စတိုင်းလားဘလူးလေပြောတာကျွန်တော်တို့ဟစ်တလာလို့ကွန်ပျူတာတက်လာတယ်ဆိုတာဘလူးပြောမလဲလူမိုက်တွေကြောင်းလို့နာစီကြောင်းလို့မဟုတ်အဲ့နာစီတွေမဟုတ်တာတွေလုံနေတယ်ဆိုတော့ငြိမ်ကြည့်နေတယ်လူကောင်းတွေကြောင်းလို့ပြောဘူးကျွန်တော်တို့လူကောင်းတွေလူကောင်းတွေကကျွန်တော်တို့ဒီစစ်တပ်မဟုတ်တာလုံနေတာဒါမှမဟုတ်လို့ NLD မဟုတ်တာလုံနေတယ်ဘလူးမဟုတ်တာလုံနေတယ်ဝင်ပြီးတော့ပြောမှရကျွန်တော်ကဒီမှာရှိရခရီးလေးပြောပါတယ်ပြောပါငါလည်းပြောပါမဟုတ်တာဆိုအဲ့လိုမှမဟုတ်ဘဲနဲ့ငြိမ်းခံနေများကျွန်တော်တို့တိုင်းပြည်ကနာအောင်ပါပဲကျွန်တော်တို့ကိုယ့်အကျိုးစီးပွားပြည့်ရင်တော့ပြည့်နိုင်မယ်အဲဒါပေမဲ့ဓာတ်လူကြီးတို့တော့ဆက်ဆံရဖို့လိုတယ်အဲ့ဒါက long term ပေါ့နော်ဒါဒီဗမာနိုင်ငံရဲ့အကျိုးစီးပွားအတွက်ပါဟုတ်ပြီဆရာဟုပတ်ြောပါပဆရါာမျိုကးျပေးါဇူးပါဆရာအခုလိုမျိုးလက်ရှိနိုင်ငံရဲ့အခြေအနေမှာဆရာရဲ့အမြင်သဘောထားကိုမားတဲ့ကြားထဲကနေသုံးသပ်ဝေဖန်ပြောကြားပေးတဲ့အတွက်ကျေးဇူးထူးတင်ပါဆရာဒါကျေးဇူးပါကျေးဇူးပါနော် keep in touch ဆရာပြီးတော့အချိန်မျိုးမေးနိုင်ပါတယ်ဟုတ်ကဲ့ဆိုကြတော့ဟိုကျွန်တော်တို့လည်းတန်းတန်းတလောတော့လုပ်နေရဖို့ဆရာရယ်ဟုတ်ကဲ့โอเคပါเนาဆะရာ